ကိုလိုချင်းမြို့မှာပိုကားကောင်းပြီးကျန်းမာနေဖို့လိုအပ်တယ်။ဗိုက်တာမင်မလုံလောက်တဲ့ယာရင်နဲ့အားပြည့်မလို့လား။တိတတ်ဖို့ကျန်းမာစေတဲ့နီးလန်းရှိရလေ။လုံလောက်တဲ့ခွန်အားနဲ့ကိုကန်စွားတွေအတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုအချို့ကျပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ NFC 2020နိုဝင်ဘာမှာကျင်းပမယ့်အထွေထွေရွေးကောက်ပွဲမှာတမဲယုံတွေကိုတက်တွေရဲ့အပြင်မှာထားဖို့ရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ထားပြီးဖြစ်ပါတယ်။ဒါပေမဲ့ဗဲနိုင်ငံရေးပါတီကမှတက်ဧရိယာအတွင်းဝင်ရောက်ပြီးတက်မတော်သားတွေနဲ့သူတို့ရဲ့မိသားစုဝင်တွေကိုမဲဆွယ်ခွင့်မပြုဘူးလို့ဒီကနေ့နေပြည်တော်မှာပြုလုပ်တဲ့တက်မတော်သတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်ပါတယ်။တက်တွင်းမှာတော့ကျွန်တော်တို့မဲဆွယ်စည်းရုံးဖို့မဲဆွယ်စည်းရုံးဖို့အတွက်ကျွန်တော်သိထားတော့တက်တွင်းမှာမဲဆွယ်စည်းရုံးခွင့်ပြုမှာမဟုတ်ပါဘူး။ပြုမှာမဟုတ်လက်နက်ကင်ဖွဲ့စည်းဖြစ်ပါရဲ့။လက်နက်ကင်ဖွဲ့စည်းဖြစ်ပါရဲ့။လက်နက်ကင်ဖွဲ့စည်းသည်ပြီးဖြစ်တဲ့အပြင်ဝန်ထမ်းဖွဲ့စည်းဖြစ်ပါရဲ့။ဒါကြောင့်မလို့ဒီနိုင်ငံရေးနဲ့ပတ်သက်လာပြီးတော့နိုင်ငံရေးပါတီများနဲ့ပတ်သက်လာပြီးတော့တက်တွင်းမှာမဲဆွယ်စည်းရုံးခွင့်ကတော့ဒါမဖြစ်နိုင်ဘူးလို့ပဲကျွန်တော်ပြောလို့ပါတယ်မဲဆွယ်စည်းရုံးခွင့်မပြုပေမဲ့တက်မတော်သားတွေနဲ့သူတို့ရဲ့မိသားစုဝင်တွေကိုဘယ်ပါတီကိုမဲပေးပါဘယ်ပါတီကိုတော့မဲမပေးပါနဲ့လို့ကန့်သတ်မထားပဲလွတ်လွတ်လပ်လပ်မဲပေးခွင့်ပြုထားတယ်လို့လည်းဗိုလ်မှူးချုပ်ဇော်မင်းထွန်းကဆက်ပြောပါတယ်ရွေးကောက်ပွဲဆက်ဆက်မှာတက်မတော်သားတွေမဲပေးဖို့တမဲယုံတွေကိုတက်ဆိုင်ရာတရင်တက်ဖွဲ့အတွင်းမှာထားခဲ့ကတက်တွင်းမဲရလက်တွေနဲ့ပတ်သက်ပြီးပွင့်လင်းမြင်သာမှုမရှိဘူးလို့ရွေးကောက်ပွဲလေ့လာဆောင်ကြည့်သူတွေကဝေဖန်ခဲ့ကြပါတယ်။အခုနှစ်မှာတက်မဲယုံတွေကိုတက်အပြင်ထုတ်လိုက်တာကြောင့်တက်မတော်သားတွေအနေနဲ့အရင်ကထက်လွတ်လပ်စွာမဲပေးခွင့်ရလာမှာဖြစ်ပေမဲ့သူတို့ကြိုက်တဲ့ပါတီကိုမဲပေးခွင့်ရနိုင်ဖို့အတွက်မဲဆွယ်စည်းရုံးခွင့်ရဖို့အရေးကြီးတယ်လို့အခြေခံဥပဒေအရလည်းနိုင်ငံရေးပါတီတွေအနေနဲ့လွတ်လွတ်လပ်လပ်စည်းရုံးခွင့်ရှိတယ်လို့ NLD ပါတီဒိုဂရနစ်ဖြစ်သူဒေါက်တာဇော်မြင့်မောင်ကပြောပါတယ်ကိုယ်လည်းစီယုံပဲလို့ရှိတယ်စီယုံပဲမဟုတ်ဘူးသူ့ကိုယ်စက်နေတာအဲဒီတော့မှကိုယ်နဲ့နေရာပါတီတံမဝင်ရဟာသူ့နားထောင်နေတဲ့တိုင်းရှိတယ်ကျွန်တော်ပြောတင်တာကတိုင်းတွင်းမှုလည်းကျွန်တော်ဒီသားစုနိုင်ငံကိုကျွန်တော်ကဟောပြောပြသွားတာမှာပေါ့ပဲကျွန်တော်နိုင်ငံဒီဆောက်ဖို့အလုံးမတောင်းလို့ရှိတယ်ဆိုတော့ဘုံတွေဒီတင်တာကံကိုပြီးတော့ဒီဒီဆောက်ဖို့ဆိုတာဒီဝဲမှာတောင်းပြီးရဆိုတာဟောတာပြောတာကိုယ်ပါတီကိုပေးမိတာပြီးတော့တော့ပါတီကိုပြောတာဆိုတော့ဒီကအဲ့လိုလိုလားစီယုံမှုကိုရရှိဒီလိုမလုပ်နိုင်တော့ကိုယ်လည်းခံနိုင်နေတဲ့အခါကျတော့ကျွန်တော်တို့ပြောတာ။အဲ့တခုလေးရှိပါတယ်။တမလို့သားလေးတွေကအကုန်လုံးဘယ်လိုမှမထလာမဖြစ်ရတော့လည်းလက်ပြလို့ရတာကျတော့ပြီးခဲ့တဲ့2015အထွေထွေရွေးကောက်ပွဲမှာမဲဆန္ဒရှင်35တန်ခန့်ရှိပြီးအခုလာမယ့်2020အထွေထွေရွေးကောက်ပွဲမှာတော့မဲဆန္ဒရှင်တန်40ကျော်နိုင်တယ်လို့ရွေးကောက်ပွဲကော်မရှင်ကခန့်မှန်းထားပေမဲ့လည်းတက်မတော်သားမဲဆန္ဒရှင်အရေးအတွက်ဘယ်လောက်ရှိတယ်ဆိုတာကိုထုတ်ပြန်ထားခြင်းမရှိသေးပါဘူးခင်ဗျာ။